ဟယ်လိုအားလုံးပဲမင်္ဂလာပါရှင်ရွှေနှုတ်ရဲ့30မိနစ်တက်ကတော့ live အစီအစဉ်ကနေပြီးတော့မှအားလုံးကိုကြိုဆိုပါရစေ။အဲ့တော့ကျွန်တော်တို့အားလုံးပဲ30မိနစ်တူတက်ကတော့တက်ကြမယ်ရှင်။အားလုံးပဲ ready လားအခုဒီရွှေနှုတ်ရဲ့ live season ရဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်ရွှေနှုတ် application ထဲမှာ subscription လုပ်ထားသည်ဖြစ်စေမလုပ်ထားသည်ဖြစ်စေအသိပညာဘူးတုတဆိုတာကလူတိုင်းအတွက်အမြဲတမ်းလိုအပ်နေရာဖြစ်တဲ့အတွက်ဒီနေ့ live အစီအစဉ်မှာတော့ရွှေနှုတ်ထဲမှာရှိတဲ့အရန်ကောင်းတဲ့စောင်းတချို့ကိုမျှဝေပေးသွားမှာဖြစ်ပါတယ်။အဲ့ဒီအတွက်ဒီနေ့ရွေးချက်ထားတဲ့စောင်းကတော့အားလုံးပဲသိတဲ့ဘာရက်အိုဘားမားဆိုတဲ့เนาะ American သမ္မတရဲ့သူကိုယ်တိုင်ရေးထားတဲ့ Promise Land ဆိုတဲ့စောင်းလေးကိုမျှဝေပေးမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အားလုံးဘာရက်အိုဘားမားကိုမသိတဲ့သူတွေရှိလားရှင်။မရှိတော့ပါအောင်เนาะပြင်ဘာရက်အိုဘားမားကဒီလိုမျိုး American သမ္မတ44ရောင်မြောက်သမ္မတဖြစ်ဖို့ရှာအတွက်ဘလိုမျိုးကြိုးပမ်းဆောင်ရွက်ခဲ့လဲဆိုတာကိုရောကျွန်တော်တို့အားလုံးပဲသိပါသလားရှင်။သူသမ္မတမဖြစ်ခင်မှာဘလိုမျိုးခက်ခဲတွေကြော်လွားခဲ့ရလဲ။ပြင်သမ္မတဖြစ်နေသည့်တန်အောင်လို့သူမှဘလိုမျိုးခက်ခဲတွေရှိလဲဆိုတာကိုကျွန်တော်တို့အားလုံးပဲမလေ့လာချင်ဘူးလားရှင်။โอเคလေ့လာချင်ပါပါအဲ့တော့ဒီရွှေနှုတ်ရဲ့ပရိသတ်တွေအားလုံးပဲဒီနေ့ည live မှာဘာရက်အိုဘားမားရဲ့ပေါ့နော် a promise land ဆိုတဲ့စာအုပ်လေးကိုရွှေနှုတ်ရဲ့ summary တစ်ခုအနေနဲ့အားလုံးကိုမျှဝေပေးချင်ပါတယ် ready ဖြစ်ပြီဆိုရင်ဒါကတော့ကျွန်တော်တို့ရွှေနှုတ်မှာရှိတဲ့စာအုပ်ပေါင်းများစွာတဲကဘာရက်အိုဘားမားရဲ့အထုပ်ပတိကိုအနစ်ချုပ်ပေးထားတဲ့စာအုပ်လေးဖြစ်ပါတယ်အားလုံးတူတူ30မိနစ်တက်ကတော့တက်ပြီးတော့မှကျွန်တော်တို့ summary ကိုနားထောင်ကြပါမယ်တကယ် application ထဲမှာသွားနားထောင်ရင်တော့ဖတ်လို့လည်းရရတယ်နားထောင်လို့လည်းရပါတယ်ဒါပေမဲ့ live မှာတော့နားထောင်တာကအလုံးအတွက်ပိုအဆင်ပြေတာဖြစ်တဲ့အတွက်ဖတ်တာလေးကို application ထဲမှာသွားလို့လို့ရပါတယ်နားထောင်တာကတော့ကျွန်တော်တို့ social media မှာအလုံးတူတူ30မိနစ်တက်ကတူတက်တယ်လို့မျိုးပဲတူတူနားထောင်ကြမယ်လို့ပြောရင်းထဲမှာဆက်လိုက်ကြအောင်ပါရှင်အားလုံးပဲမင်္ဂလာပါရှင်တို့မှကြိုဆိုပါရစေဒီနေ့မှလေးလာမယ့်အနှစ်ချုပ်ဆောင်းတရားတော့စိုင်းသူဘာရက်အိုဘားမားဟေးသားထားတဲ့ A Promised Land ဆိုတဲ့ဆောင်းကလေးအချင်းချုပ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဆောင်းလေးပါအပရိုမစ်လန်ဆောင်းဟာအမေရိကန်သမ္မတဟောင်းဘာရက်အိုဘားမားရဲ့ကိုယ်တိုင်အထုပ်ပတိဆောင်းတုပ်ဖြစ်ပါတယ်ဒီဆောင်းမှာအိုဘားမားဟာသူ့ရဲ့ငယ်ဘဝဖြတ်တမ်းမှုတွေအပါအဝင်သမ္မတတပ်တန်းတစ်လျှောက်ပြည်သူတွေရဲ့ဘဝတိုးတက်ဖို့နဲ့ကမ္ဘာငြိမ်းချမ်းရေးကိုထိန်းသိမ်းနိုင်အောင်ကြိုးစားခဲ့ပုံတွေကိုရေးသားဖော်ပြထားပါတယ်နိုင်ငံရေးနောက်ခံအတိုင်းဝိုင်းလုံးဝမရှိတဲ့အာဖရိကန်အမေရိကန်ကာဗျာကလေးတယောက်ဟာအမေရိကန်သမ္မတယာရုကိုရယူနိုင်တယ်လို့ပြောလိုက်ရင်ဘယ်သူကမှတော်ရုံနဲ့ယုံကြည်ကြမှာမဟုတ်ပါဘူးဒါပေမဲ့အိုဘားမားဟာထူးထူးခြားခြားအမေရိကန်ရဲ့ပထမဆုံးအာဖရိကန်အမေရိကန်လူမဲသမ္မတဖြစ်လာခဲ့ပါတယ်တာမန်လူတယောက်ဘဝကနေအမေရိကန်သမ္မတယာရုကိုဘယ်လိုရယူနိုင်ခဲ့တယ်လဲဆိုတာကိုတော့ဒီဆောင်မှာအိုဘားမားကိုယ်တိုင်ရေးသားဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်။အိုဘားမားဟာအမေရိကန်ရဲ့44ရောက်မြောက်သမ္မတဖြစ်ပြီးသူ့ရဲ့ကြိုးပမ်းဆောင်ရွက်မှုတွေကြောင့်2009ခုနှစ်ရဲ့နိုဘယ်ငြိမ်းချမ်းရေးဆုကိုလည်းချီးမြှင့်ခြင်းခံခဲ့ရသူဖြစ်ပါတယ်။အိုဘားမားဟာဒီဆောင်မှာသမ္မတတပ်တန်းတစ်လျှောက်တွေ့ကြုံခဲ့ရတဲ့အဓိကအဖြစ်အပျက်တွေကိုမချွေးမချံဖော်ပြထားပြီးခက်ခဲတဲ့ဆုံးဖြတ်ချက်တွေကိုပြုလုပ်ခဲ့ရပုံနဲ့နိုင်ငံရေးကဏ္ဍ၊စီးပွားရေးကဏ္ဍနဲ့ကျန်းမာရေးကဏ္ဍဆိုင်ရာအပြောင်းအလဲတွေကိုရင်ဆိုင်ခဲ့ရပုံတွေကိုရေးသားဖော်ပြထားတာကိုတွေ့ရပါတယ်။ A Promised Land ဆောင်းရဲ့အနှစ်ချုပ်မှတ်စုကတော့အောက်ပါတိုင်းအခန်း၃ခန်းခွဲခြားဖော်ပြတော့မှာဖြစ်ပါတယ်။ပထမအခန်းရတ္တာဘဝမှသမ္မတဘဝသို့ဒုတိယအခန်းမဲဆွယ်စည်းရုံးပွဲသို့မဟုတ် Talent Show တတိယအခန်းသမ္မတတပ်တန်းတစ်လျှောက်အခက်အခဲများအခန်း1အရသာဘဝမှသမ္မတဘဝသို့ဥပမာကိုအမေရိကန်နိုင်ငံဟာဝိုင်ပြည်နယ်အိုနိုလူလူမြို့မှာကင်ညာလူမျိုးဖခင်နဲ့အမေရိကန်လူမျိုးမိခင်တို့ကမွေးဖွားခဲ့တာဖြစ်ပါတယ်။သူ့ရဲ့မိခင်တွေဟာသူငယ်ငယ်လေးကတည်းကကွာရှင်းခဲ့ကြတာကြောင့်ဥပမာဟာအဖိုးအဖော်တွေနဲ့မိခင်ဖြစ်သူတို့နဲ့သာကြီးပင်းခဲ့ရပြီးသူ့အဖေရဲ့အကြောင်းကိုအနည်းချင်းတော့ပဲမှတ်မိပါတော့တယ်။ဥပမာဟာဆယ်ကျော်သက်အရွယ်ရောက်လာတဲ့အထိမျော်မြင်ရှိတဲ့ခေါင်းဆောင်တယောက်ပုံစံလုံးဝမပေါက်သေးပဲပြင်းရတဲ့ကြောင်းသားတယောက်ပုံစံမျိုးသာဖြစ်နေပါသေးတယ်။သူဟာဘတ်စကတ်ဘောကစားရတာကိုဝါသနာပါပေမဲ့သူ့ဆိုတဲ့ကစားသမားတယောက်တော့ဖြစ်မလာခဲ့ပါဘူး။အ
ဥပမာဟာပါတီပွဲတွေသွားရန်ကိုနှစ်သက်သဘောကျသူတွေဖြစ်ပါတယ်။အလဲနှမ်းကြောင်းသားဘဝမှာလည်းဥပမာနဲ့သူ့တငယ်ချင်းတွေဟာတခြားဆယ်ကျော်တက်တီလိုပဲအားကစားအကြောင်းဂီတအကြောင်းတောက်ဖို့စားဖို့အကြောင်းကောင်မလေးတွေအကြောင်းအစရှိတဲ့ခေါင်းစဉ်တွေကိုပဲဆွေးနွေးပြောဆိုခဲ့ကြတာပါပဲ။အဲ့ဒီလိုနိုင်ငံရေးနဲ့ဘာမှမပတ်သက်တဲ့ဥပမာလိုကောင်လေးတယောက်ကိုဘယ်ယာရီကတမရဖြစ်အောင်တွန်းပို့ကြရလဲ။ဒီဇလန်ရဲ့အစကတော့သူ့မိခင်ဖြစ်သူရဲ့တုံတင်ဆုံးမမှုတွေလို့ပြောပါလိမ့်မယ်။ဥပမာလူမန်းတီးတဲ့ဆအရွယ်ကစပြီးသူ့မိခင်ကကဘာကြီးပေါ်မှာတချို့လူတွေဟာကို့အတွက်ပဲကိုတွေးကြပြီးတကူကောင်းဆန်တဲ့စိတ်မျိုးရှိကြကြောင်းနဲ့တချို့လူတွေကတော့လူသားတွေကိုစာနာနာနဲ့တက်ပြီးဘသူ့ကိုမှထိခိုက်နစ်နာအောင်မလုပ်ကြကြောင်းပြောပြခဲ့ပါတယ်။အဲဒီလိုလူနှမျိုးမှာဘလို့လူစားမျိုးဖြစ်ချင်တယ်လဲလို့လဲသူ့မိကအမြင်မေးလေရှိပါတယ်။မိခင်ဖြစ်သူရဲ့ဆုံးမစကားတွေဟာအိုဘားမားရဲ့ရင်ထဲမှာတသက်လုံးဆွဲထိန်ကြံရင်နေတဲ့စကားတွေပါပဲ။ဒီဆုံးမတွေကြောင့်သူဟာတခြားလူကိုစာနာနာနဲ့တက်လာပြီးသူ့ရဲ့အနာဂတ်ကိုလည်းလူသားအကျိုးပြုလမ်းကြောင်းကိုရှောက်လှမ်းဖို့ဦးတည်စေခဲ့တာဖြစ်ပါတယ်။ဥပမာဟာအောက်ဆီဒန်နဲ့ကောလစ်ကိုစတင်တက်ရောက်ခဲ့ပြီးကိုလံဘီယာတက္ကသိုလ်မှာနိုင်ငံရေးသိပ္ပံနဲ့နိုင်ငံတကာဆက်ဆံရေးဘာသာရပ်တွေကိုဆက်လက်လေ့လာသင်ယူခဲ့ပါတယ်။တက္ကသိုလ်တက်ရောက်နေစမှာစူးစမ်းရရှိခဲ့တဲ့အသိပညာဗဟုသုတတွေကြောင့်အမေရိကန်နိုင်ငံရဲ့လူသားအားလုံးဒန်းတူပဲဆိုတဲ့အတွေးခေါ်ကိုတဖြည်းဖြည်းနဲ့သဘောပေါက်လာခဲ့ပါတယ်။ဥပမာဟာဒီအတွေးခေါ်ကိုဆွဲကံပြီးလူအဖွဲ့စည်းတွေကိုဝင်ရောက်လာခဲ့သူဖြစ်ပြီးလူအဖွဲ့စည်းရဲ့မညီမျှမှုတွေကိုဖယ်ရှားနိုင်ဖို့ကိုလည်းအမြဲလိုလိုမျှော်လင့်နေခဲ့သူဖြစ်ပါတယ်။ဒါပေမဲ့သူ့ရဲ့မျှော်လင့်ချက်တွေကိုအကောင့်ထဲပေါ်ဖို့အတွက်ပြည်သူအကျိုးပြုလုပ်ငန်းတစ်ခုခုမှာအလုပ်လုပ်ဖို့တော့လိုအပ်ပါတယ်။အဲ့ဒီအချိန်ကဥပမာမှာကြီးမားတဲ့ idea ကောင်းတွေရှိနေပေမဲ့လည်းဘယ်ကနေစပြီးအကောင့်ထဲပေါ်ရမယ်ဆိုတာစဉ်းစားလို့မရသေးပါဘူး။အခက်အခဲဒါစီအမျိုးမျိုးကိုကြော်ဖြတ်ပြီးမှတော့ဥပမာဟာဂျီကာဂိုမြို့ကအဖွဲ့စည်းတစ်ခုမှာပြည်သူတွေကိုအကျိုးပြုနိုင်မဲ့အလုပ်ရခဲ့ပါတယ်။သူလုပ်ရမယ့်အလုပ်ကတော့မြို့နာကစတီးဆက်ယုံတွေပိတ်သိမ်းထားတဲ့အတွက်အခက်အခဲဖြစ်ပြီးရုန်းကန်နေရတဲ့မြို့နေလူတို့ကိုကူညီပေးတဲ့အလုပ်ဖြစ်ပါတယ်။ဒီအလုပ်ဟာကြီးကြပ်ခမ်းနားတဲ့အလုပ်တစ်ခုမဟုတ်ပေမဲ့လူအဖွဲ့စည်းကိုအကျိုးပြုခြင်းနဲ့အိုဘားမားရဲ့စိတ်ဓာတ်နဲ့ထပ်တူကြတဲ့ပထမဆုံးအလုပ်တစ်ခုပါပဲ။အိုဘားမားဂျီကာဂိုမသွားခင်နှစ်နှစ်လောက်အလုပ်မှာဟာရိုဝါရှင်တန်ဆိုတဲ့လူမဲအမျိုးသားဟာဂျီကာဂိုရဲ့ပထမဆုံးလူမဲမြို့တော်ဝင်အဖြစ်ရွေးကောက်တင်မြှောက်ခြင်းခံထားရပါတယ်။အိုဘားမားဟာအရင်တုန်းကတော့ဒီကိစ္စနဲ့ပတ်သက်ပြီးစိတ်ထဲမှာလေးလေးနက်နက်တိတ်မတွေးခဲ့ပါဘူး။ဒါပေမဲ့သူချီကာဂိုမှာအလုပ်လုပ်တာကြာလာတာနဲ့အမျှလူအဖွဲ့စည်းရဲ့ပြောင်းလဲမှုတွေကိုလေ့လာထားဖို့အရေးကြီးတယ်ဆိုတာသဘောပေါက်လာခဲ့ပါတယ်။လူမဲတူဖြစ်တဲ့အာရိုဝါရှင်နယ်ဟာမြို့တော်ဝင်အဖြစ်ရွေးချယ်ခံခဲ့ရပေမဲ့လူပြူတွေကြီးစိုးထားတဲ့မြို့ကောင်စီရဲ့ထောက်ခံအားပေးမှုကိုတိတ်မရခဲ့တာကြောင့်မူဝါဒတွေကိုအကောင့်ထဲပေါ်ရမှာအခက်အခဲအတားအဆီးတွေဖြစ်နေခဲ့ရပါတယ်။အာရိုဝါရှင်နယ်ရဲ့မူဝါဒတိုင်းကိုကောင်စီဝင်လူပြူတွေကကံကွက်ပိတ်ဆို့တားဆီးခဲ့ကြတာဖြစ်ပါတယ်။ဒါကြောင့်အပြောင်းလဲတွေလုပ်ချင်နေဆိုရင်စီယုံဟောပြောမှုကောင်းယုံတစ်ခုတည်းနဲ့မပြီးပဲအစိုးရဘိုင်းရဲ့ဖွဲ့စည်းပုံနဲ့အရေးသွေးတွေကိုပါပြောင်းလဲဖြစ်ဖို့လိုအပ်တယ်ဆိုတာကိုဥပမာတယောက်ရေးစားမိလာခဲ့ပါတယ်။ဘာပဲဖြစ်ဖြစ်အာရိုဝါရှင်တန်ရဲ့ရွေးကောက်ခံရမှုကြောင့်လူမဲတယောက်ဖြစ်တဲ့ဥပမာအတွက်ယုံကြည်မှုတွေတိုးတက်လာစေခဲ့တာတော့အမှန်ပါပဲ။အာရိုဝါရှင်တန်အနိုင်ရခဲ့ခြင်းအကြောင်းရင်းကတော့ပြည်သူတွေဟာလူမျိုးရေးခွဲခြားမှုနဲ့မတရားမှုတွေကိုဆက်ပြီးဒီမခံနိုင်ကြလို့ဖြစ်ပါတယ်။ဝါရှင်တန်လိုအာဖရိကန်အမေရိကန်တယောက်ကိုမဲပေးလိုက်ခြင်းဟာလူမျိုးရေးခွဲခြားမှုနဲ့မတရားမှုတွေကိုပြောင်ပြောင်တင်းတင်းစိန်ခေါ်လိုက်ခြင်းပါပဲ။ဒီဖြစ်ပျက်ကအိုဘားမားရဲ့နှလုံးသားတွေကိုနိုင်ငံရေးမျိုးစိချပေးကြတာဖြစ်ပြီးကျန်းတန်းတဲ့နိုင်ငံရေးကျိုးဝိုင်းတွေကိုစတင်ဝင်ရောက်ဖို့တွန်းအားတစ်ခုလည်းဖြစ်စေခဲ့ပါတယ်။လူသားအကျိုးပြုလုပ်ငန်းတွေကိုနှင်းနှဲငယ်လုပ်ပြီးချိန်မှာအိုဘားမားဟာဟာဗတ်ဥပဒေတက္ကသိုလ်ကနေ PhD ဘွဲ့ကိုရယူနိုင်ခဲ့ပါတယ်။ဥပဒေပညာရေးကိုလေ့လာဖို့ရွေးချယ်ခဲ့တဲ့အကြောင်းရင်းကတော့သူ့ရဲ့အမျှော်မြင်နိုင်ငံရေးအသိပညာလွှမ်းမိုးနိုင်စွမ်းစီမံခန့်ခွဲနိုင်စွမ်းအစရှိတဲ့နိုင်ငံရေးကျိုးဝိုင်းထဲမှာလိုအပ်လာမယ့်အရေးသွေးတွေနဲ့ပြည့်စုံမှုအတွက်ပဲဖြစ်ပါတယ်။ဥပမာဟာဟာဗတ်တက္ကသိုလ်ကိုတက်ရောက်နေစမှာမီရှယ်ရောဘင်ဆင်ဆိုတဲ့အမျိုးသမီးတူနဲ့တွေ့ဆုံခဲ့ပါတယ်။တက္ကသိုလ်ကနေကျောင်းပြီးတဲ့အခါမှာတော့ဥပမာဟာမီရှယ်နဲ့လက်ထပ်ခဲ့ပြီးတာမန်ပြည်သူဘဝကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းခဲ့ကြပါတယ်။သူတို့နှစ်ယောက်လက်ထပ်ပြီးလို့သုံးနှစ်အကြာ1995ခုနှစ်မှာတော့အိုဘားမားဟာမမျော်လင့်ပဲသူ့ရဲ့ပထမဆုံးနိုင်ငံရေးယာရုအတွက်မဲဆွယ်စီယုံရင်လှုပ်ရှားနိုင်မဲ့အခွင့်အရေးနဲ့ကြုံဆုံခဲ့ရပါတယ်။အဲဒီအချိန်တုန်းက Illinois ပြည်နယ်ရဲ့အမျိုးသမီးလွှတ်တော်အမတ် Alice Palmer ဟာအောက်လွှတ်တော်ရဲ့ထောက်ခံမှုကိုမရတာကြောင့်သူမရဲ့လွှတ်တော်အမတ်ယာရုကိုဆွန့်လွှတ်ရတော့မှာဖြစ်ပါတယ်။ဒါကြောင့်အိုဘားမားဟာ Palmer ရဲ့လွှတ်တော်အမတ်နေရာကိုဝင်ရောက်ရှင်ပြိုင်နိုင်တဲ့အခွင့်အရေးရှိလာခဲ့ခြင်းဖြစ်ပါတယ်။အိုဘားမားဟာဇနီးတဲ့ဖြစ်သူနဲ့မိခင်ဖြစ်သူတွေရဲ့အားပေးထောက်ခံမှုကိုရရှိခဲ့တယ်လို့ဖော်မာကိုနိုင်ကလည်း
့ဥပမာရဲ့မဲဆွယ်စည်းရုံးရေးကိုထောက်ခံအားပေးခဲ့ပါတယ်။ဒါကြောင့်ဥပမာဟာ Bare Bones Operation လို့နာမည်ပေးထားတဲ့သူ့ရဲ့ပထမဆုံးမဲဆွယ်စည်းရုံးရေးလှုပ်ရှားမှုကိုစတင်ခဲ့ပါတော့တယ်။ဒီမဲဆွယ်ပွဲမှာဥပမာဟာចောင်းသားဘွားတို့ကចောင်းသားកောင်စီဥက္ကဋ္ဌရာထူးအတွက်မဲဆွယ်ကတုန်းကထက်ပိုလွန်နဲ့စွမ်းဆောင်ရည်မျိုးတောင်မပြနိုင်ခဲ့ပါ။မဲဆွယ်ပွဲကာလမှာအခက်အခဲတချို့ရှိခဲ့ပြီးရှုံးတော့မလို့အထိဖြစ်ခဲ့ပေမဲ့နောက်ဆုံးမှာတော့ဥပမာဟာလွတ်တော်အမတ်နေရာကိုရယူနိုင်ခဲ့ပြီးဒီမိုကရက်တစ်ပါတီဝင်နိုင်ငံရေးသမားတယောက်ဖြစ်လာခဲ့ပါတော့တယ်။ပြည်내လွတ်တော်အမတ်ဖြစ်လာခဲ့ပြီးတဲ့နောက်မှာလဲဥပမာဟာဒီယာရုမှာလောက်ပိုင်ခွင့်ဆိုင်ရာကန့်သတ်ချက်တွေရှိနေတာကိုတွေ့ရှိလာခဲ့ပါတယ်။အခုချိန်မှာသူ့ရဲ့မဲဆန္ဒနယ်တွေကပြည်သူတွေအတွက်အကျိုးရှိမဲ့ project တွေကိုလောက်ကင်နိုင်စွမ်းရှိလာတာတော့မှန်ပါတယ်။ဒါပေမဲ့သူ့ရင်ထဲကကြီးမားတဲ့ရည်မှန်းချက်တွေကိုတော့အကောင့်ထဲပေါ်နိုင်စွမ်းမရှိသေးပါဘူး။ပြည်သူအားလုံးအတွက်ကျမ်းမာရေးအာမခံစနစ်ကောင်းတွေဖန်တီးပေးဖို့ဆင်းရဲတဲ့မိသားစုကကလေးတွေပညာသင်ယူနိုင်မဲ့အခွင့်အလမ်းတွေဖန်တီးပေးဖို့အလုံးလက်မဲ့ပြည်သူတွေအတွက်အလုံးကံအခွင့်အလမ်းတွေဖန်တီးပေးဖို့အဆရှိတဲ့စေကုအိမ်မက်တွေကိုလွတ်တော်အမတ်ယာရုလောင်းနဲ့လှုပ်ဆောင်နိုင်စွမ်းမရှိပါဘူး။ဒါကြောင့်အိုဘားမားဟာလက်ရှိအနေထားထက်ပိုမြင့်မာပြီးဩဇာလွှမ်းမိုးမှုပိုရှိနိုင်တဲ့နေရာတစ်ခုကိုတက်လှမ်းနိုင်ဖို့လိုအပ်လာပါတယ်။အဲ့ဒီအချိန်မှာသူ့ကောင်းတွေဝင်ရောက်လာတာကတော့အမေရိကန်ရဲ့ပြည်ထောင်စုလွှတ်တော်UX စီနေမှာဝင်ရောက်ရှင်ပြိုင်ဖို့ပဲဖြစ်ပါတယ်။အဲ့ဒီချိန်တုန်းကဥပမာမှာပြည်တော်စုလွှတ်တော်အဆင့်ထိဝင်ရောက်ရှင်ပြိုင်ဖို့အတွက်ယုံကြည်ချက်ရောခွန်အားပါမရှိသေးပါဘူး။ဒါပေမဲ့လည်းစိတ်ထဲမှာဒီယာရုအတွက်စမ်းသပ်ရှင်ပြိုင်ကြည့်ကျင်တဲ့စိတ်ကတော့ကဲယောင်းနေခဲ့ပါတယ်။ဒါကြောင့်ဥပမာဟာသူ့ရဲ့မဲဆန္ဒနယ်တွေကပြည်သူတွေအပါအဝင်နိုင်ငံရေးလောကတွေကသူ့လက်လန်းမိသည်မြမိတ်ဆွေတွေရဲ့ထင်မြင်ချက်တွေကိုလေ့လာခဲ့ပြီးလူမှုထောက်ခံမှုနဲ့ရန်မုံငွေရရှိရေးတို့ကိုလည်းစွန့်စွန့်တမန်ကြိုးပမ်းခဲ့ပါတယ်။ဒီဒီချိန်မှာတော့ပြည်နယ်လွှတ်တော်အမတ်ရှင်ပြိုင်စင်နှုံးကထက်ကံကောင်းခဲ့ပြီးသူ့ရဲ့အဓိကပြိုင်ဖက်တွေတယောက်ပြီးတယောက်နှုတ်ထွက်သွားခဲ့ကြတာကြောင့်ဖိအားတော်တော်နှေးသွားခဲ့ပါတယ်။တနိုင်ငံလုံးမှာဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေကလည်းဥပမာဘက်မှာအလေးတားနေပါတယ်။ဥပမာရဲ့မဲဆွယ်မှုမှာအဓိကကြတဲ့အချက်တစ်ခုကတော့အီရတ်နိုင်ငံကိုစစ်သားတွေဆီလွတ်မှုကိုကန့်ကွက်ခြင်းပါပဲ။အဲ့ဒီအချိန်ကအမေရိကန်နဲ့မဟာမိတ်တွေဟာဘဂဒက်မြို့ကိုထိန်းချုပ်ဖို့မအောင်မမြင်ဖြစ်နေပြီးကြဆုံးစစ်တီအရေးအတွက်လည်းတဖြည်းဖြည်းများလာနေတယ်လို့ပြိပခအခြေအနေတွေကလည်းပိုပြီးတော့တဲမှလာနေပါတယ်။ဒါကြောင့်ဥပမာရဲ့စစ်ပွဲကိုစန့်ကျင်တဲ့ဟောပြောမှုဟာပြည်သူတွေရဲ့စံနှားနဲ့တထက်တည်းကြခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းရွေးကောက်ပွဲကိုအနိုင်ရရေးဟာဥပမာနဲ့သူ့အဖွဲ့သားတွေရဲ့နေပြည်တော်ရဲ့အပေါ်မှာအဓိကမူတည်နေပါတယ်။ဒါကြောင့်ဥပမာဟာသူ့ကိုထောက်ခံမဲ့ပေးမဲ့သူတွေနဲ့အနီးကပ်ထိတွေ့ဆက်ဆံခဲ့ပြီးသူ့ရဲ့ဥပဒေမူကြမ်းတွေဖြစ်တဲ့ပြန်လည်ပြေဖြိုးမဲ့စွမ်းရည်အသုံးပြုရင်းကောလိကျောင်းသားတွေကိုထောက်ပံ့ငွေပေးရေးအစီအစဉ်တွေကိုအမြဲမပြတ်ရှင်းလင်းမိတ်ဆက်ပေးခဲ့ပါတယ်။နောက်ပိုင်းမှာဥပမာဟာထောက်ခံသူတွေရဲ့အတန်ကိုနားထောင်ကြည့်ရင်ဒီလူတွေဟာကျမ်းမာရေးအာမခံစနစ်ကိုလန်လန်းမမိကြဘူးဆိုတာကိုတွေ့ခဲ့ရပါတယ်။ပြည်သူအများစုဟာတဘောအလုံးအလုံးလုံးခဲကြပေမဲ့အသက်ကြီးလာတဲ့အခါမှာအလုံးဖြုတ်ခံရပြီးကျမ်းမာရေးထောက်ပံ့မှုမရကြသလိုအိမ်စာချုပ်အတွက်ငွေမသွင်းနိုင်တာကြောင့်အိမ်ကိုလေးလံပစ်ခံရတာတွေလည်းရှိနေတာကိုတွေ့ရှိခဲ့ရပါတယ်။ဒါကြောင့်ဥပမာဟာမဲဆွယ်စည်းရုံးပွဲတွေမှာသူ့ရဲ့ထင်မြင်ယူဆချက်တွေကိုထည့်မပြောတော့ပဲပြည်သူရဲ့အခက်အခဲတွေနဲ့ပြည်သူရဲ့အတန်တွေကိုသာထည့်သွင်းပြောကြတဲ့နေပြည်တော်ကိုပြောင်းလဲခဲ့ပါလေလူရည်ရဲ့နှလုံးသားကိုပိုင်ဆိုင်သူဟာကဘာကြီးကိုပိုင်ဆိုင်နိုင်သူဖြစ်တယ်ဆိုတဲ့စကားအတိုင်းပါပဲဥပမာဟာမျောလင့်မထားတဲ့အတိုင်းဒါအထိပြည်သူရဲ့ထောက်ခံအားပေးမှုကိုရရှိခဲ့ပြီး2005ခုနှစ်မှာပြည်အောင်စုလွှတ်တော်ရဲ့ရွေးကောက်ခံအမတ်တူဖြစ်လာခဲ့ပါတော့တယ်ဥပမာကိုလူမဲရီတာမကလူပြူရီနဲ့တခြားလူမျိုးပေါင်းစုံကပါထောက်ခံအားပေးကြတာဖြစ်ပါတယ်။ပုံမှန်အားဖြင့်တော့လွှတ်တော်အမတ်အစ်တတယောက်အတွက်အကြီးမားဆုံးစိန်ခေါ်မှုဟာကိုဘာရီလုံနေတယ်ဆိုတာကိုပြည်သူတွေသိကြအောင်ချပြနိုင်ဖို့ပဲဖြစ်ပါတယ်။ဒါပေမဲ့ဥပမာရဲ့စိန်ခေါ်မှုကတော့ပြောင်းမြန်ပါပဲ။သူလွှတ်တော်အမတ်ဖြစ်ပြီးချိန်မှာမီဒီယာတွေကတစ်ချိန်လုံးသူ့အကြောင်းဖော်ပြနေကြပြီးအမေရိကန်သမ္မတရာထူးကိုဝင်ပြိုင်ဖို့အစီအစဉ်ရှိသလားလို့တော့မေးမြန်းခဲ့ကြတာဖြစ်ပါတယ်။အဲ့ဒီချိန်တုန်းကဥပမာဟာအမေရိကန်သမ္မတရာထူးဆိုတာကိုမဖြစ်နိုင်တဲ့ရာထူးနေရာတစ်ခုလို့တွေးထင်ထားခဲ့ပါတယ်။သူဟာငယ်ရွယ်တဲ့လွှတ်တော်အမတ်တယောက်ဖြစ်တဲ့အတွက်ကိုလုံနိုင်တာကိုပဲအကောင်ဆုံးလုပ်ပြီးမဖြစ်နိုင်တဲ့စေကုအိမ်မက်တွေကိုခဏမေးထားတဲ့နယ်လို့ဆုံးဖြတ်ခဲ့တာပါ။အဲ့ဒီချိန်တုန်းက Republican Party တွေကအင်အားကောင်းနေကြတာကြောင့် Democratic Party ဝင်ဖြစ်တဲ့ Obama တို့အဖွဲ့ဟာဥပဒေမူကြမ်းတစ်ခုခုကိုအကောင့်ထံပေါ်နိုင်ဖို့အတွက်အချိန်အကြာကြီးစူးစမ်းကြရပါတယ်။ဒါပေမဲ့ Obama ကတော့ငယ်ရွယ်သေးတဲ့အတွက်ကဘာကြီးကိုအချိန်ယူပြီးစိတ်ရှည်လက်ရှည်နဲ့အပြောင်းလဲတွေလုပ်နိုင်မယ်လို့ယုံကြည်ထားစေပါပဲ။ဒါပေမဲ့မကြခင်မှာပဲအိုဘားမားကိုစိတ်မရှိအောင်ပြုလုပ်ပေးခဲ့တဲ့အဖြစ်အပျက်တွေပေါ်ပေါက်လာပါတော့တယ်။2005ခုနှစ်ဩဂုတ်လမှာကက်ထရီနာလို့ခေါ်တဲ့ဟ
hurricane မှုန်တိုင်းတစ်ခုအမေရိကန်ကိုဝင်ရောက်တိုက်ခတ်ခဲ့ပါတယ်။ Katrina ဟာမက္ကဆီကိုပင်လယ်ကွေ့တစ်လျှောက်ကမြို့တွေကိုရဲရဲဆက်ဆက်ဖျက်ဆီးခဲ့တာကြောင့်တာတမန်တွေကျိုးပြတ်ခဲ့ပြီးနေရာတော်တော်များများရေထဲနေမြုပ်သွားခဲ့ရပါတယ်။ Obama နဲ့အဖွဲ့ဝင်တွေဟာမုန်တိုင်းတိုက်ခတ်ရာနေရာတွေကိုစစ်တမ်းကောက်ယူကြည့်တဲ့အခါမှာလူမဲတွေဟာမုန်တိုင်းနိုင်ငံတန်ကြောင့်အထိနာဆုံးဖြစ်တယ်ဆိုတာကိုတွေ့ခဲ့ရပါတယ်။တကယ်တော့လူမဲတွေဟာမုန်တိုင်းမတိုက်ခင်ကတည်းကလူအဖွဲ့စည်းရဲ့ဖယ်ကျဲမှုကိုနှစ်ရှည်လများခံစားခဲ့ရသူတွေပါ။အာဏာရပါတီဟာဒုက္ခရောက်နေတဲ့လူမဲတွေရဲ့ပြဿနာတွေကိုဖြေရှင်းပေးဖို့ပြက်ကွက်ခဲ့တယ်လို့ဒုက္ခသည်တွေရဲ့အထူးကြံမှုနဲ့အလုလတ်မဲ့ပြဿနာတွေကိုလည်းဂရုမစိုက်ခဲ့ကြပါဘူး။ဒါကြောင့်အိုဘားမားနဲ့အဖွဲ့ဝင်တွေဟာမက္ကဆီကိုပင်လယ်ကွေ့အတွက်တဘာဝဘေးရန်ရဲ့ပြန်လည်ထူထောင်ရေးဥပဒေမူကြမ်းတရက်ကိုရေးဆွဲပေးခဲ့ကြပါတယ်။သူတို့ဟာကျန်းမာရေးစစ်ဆေးမှုတွေပြင်ဆင်ဖြည့်ဆွက်ချက်တွေနဲ့ဘတ်ဂျက်ရရှိရေးသဘောတူညီချက်တွေကိုအစဉ်အဆက်ကြော်ဖြတ်ခဲ့ကြပြီးနောက်ဆုံးမှာပြန်လည်ထူထောင်ရေးဥပဒေမူကြမ်းကိုအတည်ပြုနိုင်ခဲ့ကြပါတယ်။ဒါပေမဲ့အိုဘားမားကတော့ဒီလောက်အရေးကြီးနေတဲ့အချိန်မှာဒီလိုအစဉ်အဆက်ဖြတ်ကျော်နေရတဲ့လုပ်ငန်းစဉ်တွေကိုစိတ်မရှည်တော့ပါဘူး။ပြည်သူတွေရဲ့အခက်အခဲတွေကိုတိတိယယောက်ဖြေရှင်းပေးနိုင်မှုအတွက်လက်ရှိအနေအထားကိုအရေးပေါ်ပြောင်းလဲပစ်တင်ပြီဆိုတာကိုအိုဘားမားအနေနဲ့သဘောပေါက်လာခဲ့ပါတယ်။အိုဘားမားရဲ့စိတ်မရှည်မှုဟာသူ့ရဲ့အီရတ်ခီးစဉ်အပြီးမှာအထွတ်ထိပ်ကိုရောက်ရှိလာခဲ့ပါတယ်။အင်ဖြူတော်ဟာအီရတ်စစ်မြေပြင်ကိုထိန်းချုပ်နိုင်စွမ်းရှိတယ်လို့ပြောနေပေမဲ့တကယ်လက်တွေမှာတော့သွေးစွနေတဲ့တိုက်ပွဲတွေနဲ့နေရာအနှံ့ဘုံပေါက်ကွဲမှုတွေကမြင်မကောင်းအောင်ဖြစ်ပေါ်နေပါတယ်။အိုဘားမားဟာအီရတ်မှာတာဝန်ကျနေတဲ့ငယ်ရွယ်တဲ့အမေရိကန်စစ်သားလေးတွေကိုတွေ့မြင်ခဲ့ပြီးအယံကိုစိတ်မကောင်းဖြစ်ခဲ့ရပါတယ်။ဒီစစ်သားလေးတွေဟာတက္ကသိုလ်ကနေဘွေးရကစားဖြစ်ပြီးခလီးတာတာအရွယ်လေးတွေသာရှိနေကြပါသေးတယ်။ဒီစစ်သားလေးတွေကိုစစ်မြေပြင်ရောက်အောင်တုံးဖို့ခဲ့ကြတဲ့နိုင်ငံရေးသမားတွေကတော့လွှတ်တော်ထဲမှာသူတို့ရဲ့လောက်ရက်ကိုမမားဘူးလို့ကာကွယ်ပြောဆိုနေကြဆဲပါပဲ။ဒီလူတွေဟာသူတို့အပြစ်ကိုဝန်မခံတဲ့အပြင်ဖြစ်ပေါ်လာတဲ့အကျိုးဆက်တွေကိုလည်းပြန်လည်သုံးသပ်ခြင်းမရှိကြပါဘူး။ဒါကြောင့်အိုဘားမားဟာအီရတ်နိုင်ငံအပေါ်ထားရှိတဲ့အမေရိကန်ရဲ့စစ်ဖက်ရေးမူဝါဒတွေကိုပြန်လည်သုံးသပ်ပြင်ဆင်နိုင်မှုအတွက်စိတ်ဆန္ဒကြီးကြီးမားမားဖြစ်ပေါ်လာခဲ့ပါတယ်။အချုပ်ပြောရမယ်ဆိုရင်တော့ဟာရီကိန်းမုန်တိုင်းကာထရီနာနဲ့အီရတ်ခီးစဉ်တို့ဟာအိုဘားမားကိုအမေရိကန်သမ္မတအဖြစ်ဝင်ရောက်ရှင်ပြိုင်ဖို့ရုတ်တရက်ဆုံးဖြတ်ချက်ချမှတ်စေခဲ့တဲ့အဖြစ်ပြက်တွေလို့ပြောမှာပဲဖြစ်ပါတယ်။အခန်းနှစ်မဲဆွယ်စည်းရုံးပွဲသို့မဟုတ် Talent Show 2009ခုနှစ်ဖေဖော်ဝါရီလမှာအိုဘားမားဟာသမ္မတလောင်အဖြစ်ဝင်ရောက်ရှင်ပြိုင်မဲ့အကြောင်းတင်ဝင်ကြေညာခဲ့ပါတယ်။အမေရိကန်နိုင်ငံရဲ့သမ္မတရွေးကောက်ပွဲဟာပါရမီရှင်တွေအစွမ်းကိုစီပြကြတဲ့ Talent Show တစ်ခုနဲ့ဆင်တူပါတယ်။ဒီဘွဲကိုပါတီတွင်းရွေးကောက်ပွဲနဲ့နောက်ဆုံးရွေးကောက်ပွဲဆိုပြီးနှစ်ပိုင်းခွဲထားပါတယ်။ပါတီတွင်းရွေးကောက်ပွဲတွေမှာမိမိတို့ပါတီကိုကိုးစားပြုမဲ့သမ္မတလောင်းကိုရွေးချယ်ရပြီးနောက်ဆုံးရွေးကောက်ပွဲမှာတော့သမ္မတနေရာအတွက်ရှင်ပြိုင်ရမှာဖြစ်ပါတယ်။သမ္မတရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ဖို့အတွက်မြန်မာရဲ့စကားပြောဆိုရင်ရှိဖို့လိုအပ်ပါတယ်။ဒါဟာသမ္မတဖြစ်လာမဲ့လူတစ်ယောက်အတွက်မရှိမဖြစ်တဲ့အရေးကြီးဆုံးအရေးသွေးပါပဲ။သမရလောင်းတွေဟာလူလူကိုသူတို့ရဲ့ idea တွေအကြောင်းမှန်မှန်ကန်ကန်နဲ့ပြည့်ပြည့်စုံစုံပြောဆိုတင်ပြနိုင်ရမှာဖြစ်ပြီးသူတို့ရဲ့ idea တွေကိုလူလူကယုံကြည်နှစ်သက်မှသာမဲပေးကြမှာဖြစ်ပါတယ်။ဒါကြောင့်မဲဆွယ်စည်းရုံးရေးလှုပ်ရှားမှုမှာပထမဆုံးလုပ်ရမယ့်အလုပ်ကအိုဘားမားရဲ့စကားပြောစွမ်းရည်တိုးတက်လာအောင်ကြိုးစားဖို့ပဲဖြစ်ပါတယ်။အိုဘားမားဟာဟာဗတ်တက္ကသိုလ်မှာတည်းကစင်ပေါ်တက်ပြီးစကားပြောနေကြဖြစ်တာကြောင့်စကားပြောစွမ်းရည်မှာလူတော်တော်များများထက်တော့ပိုကောင်းနေပြီသားပါ။ဒါပေမဲ့အမေရိကန်သမ္မတဖြစ်ဖို့အတွက်တော့ဒီအဆင့်လောက်နဲ့မလုံလောက်သေးပါဘူး။အိုဘားမားဟာစကားတစ်လုံးချင်းစီကိုစင်စင်ဆာဆာနဲ့အသေးစိတ်ရှင်းလင်းပြောဆိုတတ်တဲ့အကျင့်ရှိပါတယ်။ဒီအလေးချင်းကြောင့်သူ့ရဲ့စကားမှာအမှားသိပ်မပါသလိုနားထောင်နေသူတွေဟာလည်းသူပြောတာကိုတည်တည်ချာချာနားလည်နိုင်စွမ်းရှိကြပါတယ်။ဒါပေမဲ့ပြဿနာကသူ့ရဲ့မိန်ကုံးတွေဟာလူလာထက်ပိုပြီးရှည်လျားနေခြင်းပါပဲ။တခါတုန်းကမဲဆွယ်စီယုံရင်အဖွဲ့ဝင်တယောက်ကအိုဘားမားရဲ့မိတ်ဆက်စကားဟာရှည်လုံးလုံးဆိုပြီးလှမ်းအောင်ခဲ့ရပူပါတယ်။တခါတုန်းကလည်းအိုဘားမားဟာအာတိတ်ဒေတာကရေခဲပြင်တွေရဲ့အရေးပြောနှုန်းကို7မိနစ်လောက်ကြာအောင်ရှင်းပြနေခဲ့တာကိုတွေ့ရပါတယ်။အိုဘားမားဟာသူ့အားနည်းချက်ကိုသူသိပေမဲ့စကားကိုကြစ်ကြစ်လေးလေးတူတူတုတ်တုတ်ပြောဆိုနိုင်ဖို့သူ့ကိုယ်သူမထိန်နိုင်ဖြစ်နေခဲ့ပါတယ်။နောက်ပိုင်းမှာအိုဘားမားဟာသူ့ရဲ့မိန်ကုံးတွေကိုငင်းခုံဆွေးနွေးမှုတွေကိုလေလာသုံးသပ်ကြည့်ရင်အရေးကြီးတဲ့အချက်တစ်ချက်ကိုရှာဖွေတွေ့ရှိသွားခဲ့ပါတယ်။အဲ့ဒါကတော့အချက်လက် first တွေထက်ခံစားချက် emotions တွေကလူတွေကိုပိုလှုံ့ဆော်ပေးနိုင်တယ်ဆိုတဲ့အချက်ပါပဲ။အဲ့ဒီချိန်ကစပြီးဥပမာဟာပရိသတ်ရဲ့ခံစားချက်ကိုနှိုက်ယူပြီးကြကြလက်ကြစကားပြောနိုင်မှုအာရုံစိုက်ခဲ့ပါလို့တယ်။ဒီပြည့်ပြင်ပြောင်းလဲမှုဟာအရန်ကိုထိရောက်အောင်မြင်ခဲ့တယ်ဆိုတာကိုလည်း
မဲဆွဲစည်းရုံးပွဲရလဒ်တွေကိုကြည်ချင်းအဖြစ်သိရှိနိုင်ပါတယ်။ဒါပေမဲ့သမရဖြစ်ဖို့အတွက်စကားပြောကောင်းရုံနဲ့မပြီးသေးပဲမဲဆွဲစည်းရုံးရဲ့အတွက်ရန်မုံငွေလုံလုံလောက်လောက်ရှိဖို့လည်းလိုအပ်ပါသေးတယ်။ဒါကြောင့်အိုဘားမားရဲ့အဖွဲ့ဒုတိယလှုပ်ရမယ့်အလုပ်ကတော့ရန်မုံငွေရှာဖို့ပဲဖြစ်ပါတယ်။ပုံမှန်အားဖြင့်တော့သမရလောင်းနေဟာချမ်းသာတဲ့လူကုန်နှံတွေစီကနေအလူငွေကောက်ခံပြီးမဲဆွဲစည်းရုံးကြီးပြုလုပ်ကြတာဖြစ်ပါတယ်။ရှင်းရှင်းပြောရရင်တော့ဒီလိုပွဲမျိုးဟာတိတ်တိအဆင့်လူကုန်နှံအတိုင်းဝိုင်းတွေရဲ့ပွဲပါပဲ။ဒါပေမဲ့အိုဘားမားလိုလက်လုတ်လက်စားမိသားစုမှကြီးပြင်းလာသူတယောက်အတွက်တော့ဒီနည်းစနစ်ဟာအလုံးမဖြစ်ပါ။နောက်ထပ်သုံးလို့ရတဲ့နည်းလမ်းတစ်ခုကတော့မီဒီယာတွေမှာကြော်ညာထည့်ပြီးရန်မုံငွေကောက်ခံခြင်းဖြစ်ပါတယ်။ဒါပေမဲ့အိုဘားမားတို့ဟာဒီနည်းလမ်းကိုမတတ်နိုင်မြန်ပါဘူး။ဒါကြောင့်သူတို့ဟာငွေကုန်ကြေးကျတတ်တာတဲ့အီးမေးလ်ပလက်ဖောင်းကိုအသုံးပြုဖို့ရွေးချယ်ခဲ့ကြပါတယ်။မဲဆွယ်စည်းရုံးရေးအဖွဲ့ဟာအီးမေးလ်ကနေတဆင့်ရန်မုံငွေကောက်ခံတဲ့လင့်တွေကိုပို့ပေးခဲ့ပြီးဒီနည်းလမ်းဟာအင်တာနက်ကိုပုံမှန်အသုံးပြုတဲ့လူငယ်လူရွယ်ပေါင်းများစွာကိုဆွဲဆောင်နိုင်ခဲ့တာတွေ့ရပါတယ်။မျိုးဆက်တဲ့လူငယ်တွေနဲ့အင်တာနက်နေပညာတို့ရဲ့ကူညီထောက်ပံ့မှုနဲ့အတူ10ဒေါ်လာ၊ဒေါ်လာ20၊ဒေါ်လာ100အစရှိတဲ့အလူငယ်လေးတွေကိုပေါင်းစပ်လိုက်တဲ့အခါမှာတော့မျော်မှန်းထားတဲ့ရန်မုံငွေပမာဏထက်တောင်ကျော်လွန်သွားခဲ့ပါတော့တယ်။ဘယ်ပြိုင်ပွဲမှမဆိုကိုယ့်ရဲ့ပြိုင်ဘက်ကိုရှော့တွက်လို့မရပါဘူး။အိုဘားမားရဲ့အားအကောင်းဆုံးပြိုင်ဘက်ကတော့ပါတီတွင်းပြိုင်ဘက်ဟီလာရီကလင်တန်ပါပဲ။ဟီလာရီကလင်တန်ဟာအမေရိကန်သမ္မတဟောင်းဘီလ်ကလင်တန်ရဲ့ဇနီးဖြစ်ပြီးဒီမိုကရက်တစ်ပါတီကိုကိုးစားပြုရေးအတွက်အိုဘားမားနဲ့ရှင်ပြိုင်မဲ့သူဖြစ်ပါတယ်။ဟီလာရီရဲ့အဖွဲ့သားတွေဟာအထွေထွေရင်းကြတယ်လို့လို့ရည်ကံရင်မြင်ပါပြီးရန်မုံငွေလဲတောင်းတင်းကြပါတယ်။ဟီလာရီဟာသမ္မတလောင်းတွေရဲ့အစင်သမတ်ချက်မှလည်းအိုဘားမားထက်ပိုမြင့်ပါတယ်။ဒါကြောင့်ဟီလာရီကိုဖျက်ချော်နိုင်ရေးဟာအိုဘားမားတို့အဖွဲ့အတွက်တော့ကြီးမားတဲ့စိန်ခေါ်မှုတစ်ခုပါပဲ။ဟီလာရီကလင်တန်ကိုအိုဘားမားအနိုင်ရရှိခဲ့ခြင်းရဲ့အဓိကအကြောင်းရင်းကတော့အမေရိကန်ရဲ့စစ်မှတ်ရေးအားတဘာဝပတ်ဝန်းကျင်ရေးအားနဲ့ကျန်းမာရေးကဏ္ဍတို့မှာအရေးပေါ်အပြောင်းအလဲတွေလှုပ်တဲ့နေပြီလို့ထောက်ပြနိုင်ငံချင်းကြောင့်ဖြစ်ပါတယ်။အဲ့ဒီချိန်ကတနိုင်ငံလုံးမှာစေကောင်းမှုဘောင်းစုံနဲ့ကြုံတွေ့နေရပေမဲ့ဘယ်နိုင်ငံရေးသမားကမှဒီပြဿနာတွေကိုဖြေရှင်းမှုမကြိုးစားကြပါဘူး။နိုင်ငံရေးသမားတွေရဲ့မလုံလောက်တဲ့တုံ့ပြန်မှုတွေကြောင့်ပြည်သူတွေကလည်းအစိုးရပေါ်အလိုမကျဖြစ်နေကြတာပါ။အိုဘားမားရဲ့မူဝါဒတွေကတော့တခြားနိုင်ငံရေးသမားတွေနဲ့လုံးဝမတူပဲလက်ရှိဖြစ်နေတဲ့ပြဿနာတွေကိုအပြေရှာဖို့ရောင်းပေးထားပါတယ်။အိုဘားမားဟာမဲနိုင်မှုတစ်ခုတည်းအတွက်ဂရုပေးနေတာမဟုတ်ပဲအမေရိကန်နိုင်ငံကောင်းစားဖို့အတွက်စစ်မှန်တဲ့ပြုပြင်ပြောင်းလဲမှုတွေပြုလုပ်ပေးခြင်းနဲ့ဆန္ဒရှိကြောင်းပြည်သူတွေကိုချပြနိုင်ခဲ့ပါတယ်။ဥပမာအားဖြင့်2008ခုနှစ်မှာ73စီတင်သွင်းမှုတွေအနှောက်အယှက်ဖြစ်ခဲ့တာကြောင့်လောင်စာဆီဈေးနှုန်းတွေအဆမတန်မြင့်တက်သွားခဲ့ပါတယ်။ဒါဟာမဲပေးကြမဲ့ပြည်သူလူထုအတွက်ကြီးမားတဲ့ပြဿနာတစ်ခုပါပဲ။ဟီလာရီကတော့ဒီပြဿနာကိုဖြေရှင်းဖို့အတွက်လောင်စာဆီအကုန်အခတွေကိုယာယီရဆိုင်ပေးလိုက်မယ်လို့ပြောပါတယ်။ဒါပေမဲ့ဥပမာကတော့အဲ့ဒီလိုလှုပ်ချင်းဟာလူရီရဲ့အပေါ်ရန်ဆန္ဒကိုသာဖြည့်ဆည်းပေးနိုင်မှာဖြစ်ပြီးရေရှည်မှာစိုးကျိုးတွေဖြစ်လာနိုင်တယ်လို့ဆိုပါရယ်။လောင်စာဆီအကုန်အခတွေကိုရှော့ပေါ့ပေးလိုက်ရင်နိုင်ငံတော်ရဲ့တည်ယူပို့ဆောင်ရေးကဏ္ဍနဲ့ပတ်သက်တဲ့လုပ်ငန်းခွင်တွေထိခိုက်ကုန်မှာဖြစ်ပြီးအလုပ်လက်မဲ့ဥယျာဉ်ပုံများလာမှာဖြစ်တဲ့အတွက်လူမှုကိုပိုပြီးထိခိုက်စေလိမ့်မယ်လို့အိုဘားမားကယူဆပါရယ်။ဒါကြောင့်အိုဘားမားဟာဟီလာရီရဲ့အစီအစဉ်ကိုပြင်းပြင်းထန်ထန်ကန့်ကွက်ခဲ့ပြီးရေရှည်မှာစီစည်းနှုန်းကိုထိန်းချုပ်နိုင်မဲ့သူ့ရဲ့စွမ်းရည်မူဝါဒကိုမိတ်ဆက်ပေးခဲ့ပါရယ်။ဟီလာရီရဲ့အစီအစဉ်နဲ့သူ့အစီအစဉ်ကိုနှိုင်းယှဉ်ကြည့်ပြီးဘယ်အစီအစဉ်ကပိုအကျိုးရှိမယ်ဆိုတာကိုကိုယ်တိုင်ပဲဆုံးဖြတ်ပါလို့လဲအိုဘားမားကပြည်သူတွေကိုတိုက်တွန်းခဲ့ပါတယ်။မဲဆွယ်စည်းရုံးရေးကာလတစ်လျှောက်လုံးမှာလဲအိုဘားမားဟာတာမန်နိုင်ငံရေးသမားတွေနဲ့ကွဲပြားခြားနားတဲ့ထုတ်ပြန်ပြောဆိုမှုပေါင်းများစွာကိုပြုလုပ်နိုင်ခဲ့ပါတယ်။အပြောင်းလဲတွေပြုလုပ်ဖို့ဦးစားပေးထားတဲ့သူ့ရဲ့စည်းရုံးနှုံးဆော်မှုတွေကြောင့်အိုဘားမားဟာပြည်သူတွေရဲ့စိတ်နှလုံးကိုတိမ်ကျုံနိုင်ခဲ့ခြင်းဖြစ်ပါတယ်။ဟီလာရီကလင်တန်ကိုအနိုင်ရပြီးတဲ့နောက်မှာအိုဘားမားဟာသမ္မတရွေးကောက်ပွဲရဲ့နောက်ဆုံးအဆင့်ကိုတက်ရောက်သွားခဲ့ပါတော့တယ်။အဲ့ဒီအချိန်ကအမေရိကန်တနိုင်ငံလုံးမှာအင်ချမ်ပီနဲ့ပတ်သက်ပြီးအကြက်အတက်တွေကြုံတွေ့နေရတဲ့ကာလဖြစ်ပါတယ်။အိုဘားမားရဲ့ပြိုင်ဘက်ဖြစ်တဲ့ Republican Party ကဂျွန်မက်ကိန်းဟာစီးပွားရေးပြဿနာတွေကိုဖြေရှင်းနိုင်စွာတိတ်မရှိပါဘူး။ဂျွန်မက်ကိန်းဟာမဲဆွယ်စည်းရုံးရေးလှုပ်ရှားမှုကိုခေတ္တရန်နာဖို့နဲ့နိုင်ငံရဲ့စီးပွားရေးပြဿနာကိုအရင်ဖြေရှင်းကြဖို့အိုဘားမားကိုကမ်းလှမ်းခဲ့ပါတယ်။စာရုံးကတော့အိုဘားမားကလည်းနိုင်ငံရေးစီးပွားရေးဟာသူတို့ရဲ့မဲဆွယ်စည်းရုံးရေးထက်ပိုအရေးကြီးတယ်လို့ခံယူထားတာကြောင့်ဒီကမ်းလှမ်းချက်ကိုလက်ခံခဲ့ပါတယ်။ဒါပေမဲ့ဂျွန်မက်ကိန်းဟာဒီကိစ္စကိုအိုဘားမားနဲ့ပူးပေါင်းကြေညာချက်ထုတ်ရမယ့်အစားတန်းပြည်ရဲ့စီးပွားရေးပြဿနာကိုရှေ့ရှုပြီးသူ့ရဲ့မဲဆွယ်စည်းရုံးရေးလုပ်ငန်းတွေကိုရပ်တန့်ထားမှာဖြစ်ကြောင်းတဦးရေသဘောထားထုတ်ပြန်ပြီးနာမည်ကောင်းယူသွားခဲ့ပါတယ်။ဂျွန်မက်ကိန်းကဒီကိစ္စကိုအိုဘားမားနဲ့လုံးဝသဘောတူညီမှုယူမထားသေးတဲ့ပုံစံဟန်ဆောင်သွားခဲ့တာပါ။ဒီလိုရကြအိုဘားမားဟာနိုင်ငံအကျိုးစီးပွားထက်မ
မိမိရဲ့အာနာပါဝါကိုသာဦးစားပေးတဲ့လူတစ်ယောက်လိုဖြစ်သွားစေခဲ့ပါတယ်။ဂျုံမကင်းရဲ့လုံရက်ကိုတုံ့ပြန်မှုအတွက်အိုဘားမားဟာသူ့ရဲ့မဲဆွယ်စည်းရုံးလှုပ်ရှားမှုတွေကိုရပ်တန့်မှာမဟုတ်ကြောင်းသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပြီးလက်ရှိကြုံတွေ့နေရတဲ့စီးပွားရေးပြဿနာကိုဖြေရှင်းနိုင်မယ့်နည်းလမ်းတွေကိုလည်းမိတ်ဆက်ပေးခဲ့ပါတယ်။သတင်းစာရှင်းလင်းပွဲအဆုံးမှာအိုဘားမားဟာဂျုံမကင်းရဲ့အရှိုက်ကိုထိသွားစေမယ့်စကားတခွန်းပြောခဲ့ပါသေးတယ်။အဲ့ဒါကတော့တမရဆိုတာတစ်ချိန်မှာကိစ္စတစ်ခုထပ်ပို့ပြီးကင်တွင်နိုင်စွမ်းရှိရမယ်ဆိုတဲ့စကားပါပဲ။အမေရိကန်ပြည်ထောင်စုကိုလူမျိုးရေးခွဲခြားမှုကင်းစင်ပြီးစီးလုံးညှဉ်းညွတ်တဲ့နိုင်ငံတကာနိုင်ငံဖြစ်အောင်ကြိုးစားမယ်လို့ရည်မှန်းထားတဲ့အိုဘားမားတို့အဖွဲ့ဟာရွေးကောက်ပွဲမှာပြိုင်ဘက်ကင်းတဲ့အဆင့်ကိုရောက်ရှိလာခဲ့ကြပါတယ်။အိုဘားမားဟာဒီမိုကရက်တစ်ပါတီတွင်ပြိုင်ဘက်ဟီလာရီကလင်တန်နဲ့နောက်ဆုံးပြိုင်ဘက်ဂျွန်မကိန်းတို့ကိုအနိုင်ယူခဲ့ပြီးတဲ့နောက်မှာတော့2009ခုနှစ်မှာအမေရိကန်ပြည်ထောင်စုရဲ့ပထမဆုံးလူမဲသမ္မတဖြစ်လာခဲ့ပါလို့တဲ့။ဒီစာအုပ်မှာတော့အိုဘားမားကသမရဖြစ်ပြီးနောက်မှာကြုံတွေ့ခဲ့ရတဲ့အပြောင်းလဲတွေကိုမျှဝေဖော်ပြထားပါသေးတယ်။သမရဖြစ်ပြီးနောက်မှာပထမဆုံးကြုံတွေ့ခဲ့ရတာကတော့လူလက်မှုပျောက်ဆုံးသွားခြင်းပါပဲ။တကယ်တော့အိုဘားမားဟာဟီလာရီကလင်တန်နဲ့ရှင်ပြိုင်နေစဉ်ကတည်းကသူ့ရဲ့လူလက်မှုကိုရှုံးရှုံးခဲ့ရတာပါ။အိုဘားမားကိုအားပေးထောက်ခံသူတွေဟာအယမ်းစိတ်အားထက်သန်ကြတဲ့အတွက်သူမိန်ကုန်းပြောပြီးတိုင်းအော်ဟစ်အားပေးကြပြီးလက်ကိုဆွဲတာပွေဖက်နှုတ်ဆက်တာတွေလုပ်တတ်ကြပါတယ်။လူငယ်လူရယ်ဇုံတဲ့တွေဆိုရင်သူတို့ရဲ့ကလေးငယ်တွေကိုအိုဘားမားလက်ထက်အတင်းထည့်ပေးပြီးခြိကိုင်းကြပါသေးတယ်။ဒီအခြေအနေတွေကြောင့်အမေရိကရဲ့လှုပ်ဝက်လုံခြုံရေးအဖွဲ့ဟာအိုဘားမားကို Renegade လို့ခေါ်တဲ့အထူးလုံခြုံရေးအစီအစဉ်နဲ့ကြီးစုစောင့်ရှောက်ခဲ့ပါတယ်။ပုံမှန်ဆိုရင်တော့ဒီလိုလုံခြုံရေးမျိုးကိုသမရဖြစ်ပြီးသူတွေကိုသာပေးရတာဖြစ်ပေမဲ့အိုဘားမားကတော့သမရလောင်းဘဝမှာကလေးကအထူးလုံခြုံရေးအစီအစဉ်နဲ့နေထိုင်ခဲ့ရတာဖြစ်ပါတယ်။အဲဒီချိန်ကစပြီးအိုဘားမားဘယ်ကိုပဲတော်တော်သူ့ဘေးပတ်ဝန်းကျင်ကအထူးအေဂျင့်တွေရဲ့ Renegade ရွေးရှာပြီဆိုတဲ့ဇာတ်ကိုအမြဲမပြတ်ကြားနေခဲ့ရပါတယ်။ကြာလာတော့လေအိုဘားမားဟာသူ့ကိုယ်သူစက်ကပ်ပြပွဲတစ်ခုရဲ့လောင်ရင်ထဲကဝိုင်ဝန်ကောင်လို့ခံစားလာခဲ့ရပါတော့တယ်။အိုဘားမားကတော့သူ့ဘဝကိုတာမန်အရသာတယောက်လို့တတ်နိုင်တဲ့လောက်ဖျက်ချော်ဖို့ကြိုးစားခဲ့ပါတယ်။ဥမာအဖြစ်အိုဘားမားနဲ့သူ့အဖွဲ့တွေဟာသူ့သမီးရဲ့ဘတ်စကတ်ဘောအသင်းကိုတွားရောက်ခဲ့ပြီးလေ့ကျင့်ရင်းနဲ့နေ့စနစ်ပိုင်းတွေမှာဝိုင်ဝန်ကူညီပေးခဲ့ကြတာမျိုးပေါ့။ဒါပေမဲ့လည်းတိတ်မကြခင်မှာပဲတစ်ဖက်အသင်းကကလေးတွေရဲ့မိဘတွေကအိုဘားမားဟာသူ့သမီးရဲ့အသင်းအနိုင်ရဖို့အတွက်ကြိုးစားနေတယ်လို့အပြစ်တင်နေကြတာကိုကြုံတွေ့ခဲ့ရပြန်ပါတယ်။အိုဘားမားဟာပြည်သူတွေနဲ့တသားတည်းရှိပြီးအောက်ခြေမလွတ်တဲ့သမ္မတတစ်ယောက်ပါ။ဒါပေမဲ့လည်းဘလို့ပဲပြောပြောသူဟာကမ္ဘာပေါ်မှာအာဏာအရှိဆုံးလူတစ်ယောက်ဖြစ်တယ်ဆိုတာကိုတော့ငြင်းလို့မရပါဘူး။ဘာကြောင့်လဲဆိုတော့အိုဘားမားရဲ့လက်ထက်မှာဖတ်ဘောလို့ခေါ်တဲ့အရာတစ်ခုရှိနေလို့ပါပဲ။ဖတ်ဘောဆိုတာကတကယ်ဘောလုံးကိုပြောတာမဟုတ်ပဲနျူကလ িয়ার ဒုံးကျည်တွေကိုပြစ်လွတ်နိုင်တဲ့တစ်တာတစ်ခုရဲ့နာမည်ကိုဆိုလိုခြင်းဖြစ်ပါတယ်။တနည်းပြောရရင်တော့အိုဘားမားရဲ့လက်ထဲမှာကမ္ဘာကြီးကိုဖောက်ခွဲပစ်နိုင်တဲ့အခွင့်အာဏာရှိနေတယ်လို့ပြောမှာပါပဲ။ဒီအခွင့်အာဏာကိုတလွဲမသုံးမိဖို့ဟာအိုဘားမားရဲ့ကြီးလေးတဲ့တာဝန်တစ်ခုဖြစ်ပါတယ်။အခုဆိုရင်တော့အိုဘားမားဟာနိုင်ငံရေးမှာအမြင့်ဆုံးယာရုနေရာကိုရရှိသွားခဲ့ပါပြီ။ဒီယာရုကိုအသုံးပြုပြီးသူရဲ့စေကူအိမ်မက်တွေကိုအကောင့်ထဲပေါ်နိုင်မလားဆိုတာကိုတော့နောက်တစ်ခါမှဆက်လက်ဖော်ပြသွားမှာဖြစ်ပါတယ်။အခန်း3သမရတတန်တလျှောက်အခက်ခဲများ။ဥပမာမဲဆွေစီယုံရင်လှုပ်ဆောင်နေတဲ့2008ခုနှစ်မှာပဲအမေရိကန်နိုင်ငံဟာစီးပွားပြက်ကက်နဲ့အင်ချမ်းမြေဈေးကွက်ပျက်စီးခြင်းတို့ကိုတွေ့ကြုံခဲ့ရပါတယ်။တနိုင်ငံလုံးကဝန်ထမ်းတွေရဲ့လာစာငွေတိုးတက်မှုနှုန်းတွေရပ်တန့်သွားပြီးအလုတ်လက်မဲ့ဥယျာဉ်မြင်မာလာတာကြောင့်အခြေအနေတွေကစိုးတဲ့ဆိုးလာပါတယ်။တနေ့အတွင်းမှာပဲမိသားစုတွေရဲ့ပိုင်ဆိုင်မှုဟာ16ရာခိုင်နှုန်းအထိရောကျသွားပြီးဘဏ်တွေကလည်းအချိန်မီငွေမသွင်းနိုင်တဲ့အိမ်ပေါင်း 1.3 သန်းလောက်ကိုချိတ်ပိတ်ခဲ့ကြသလိုစတော့ရှယ်ယာဈေးနှုန်းတွေကလည်း40ရာခိုင်နှုန်းအထိပြုတ်ကျသွားခဲ့ပါတယ်။ဥပမာသမရဖြစ်ပြီးချိန်မှာတော့သူတို့အဖွဲ့ဟာစိုးရွားတဲ့အခြေအနေတွေကိုကြမ်းကြမ်းခံရင်းပြန်လည်တူတောင်ရင်းအဥပဒေတွေကိုရေးဆွဲခဲ့ကြပါတယ်။ဥပမာဟာအလုတ်လက်မဲ့ပြည်သူတွေကိုထောက်ပံ့ကူညီဖို့အတွက်ဒေါ်လာဘီလီယံရာပေါင်းများစွာကိုထုတ်ပေးခဲ့ပြီးလူလက်တန်းစားမိသားစုတွေအတွက်အခွန်အခတွေကိုလည်းလျှော့ပေါ်ပေးခဲ့ပါတယ်။ဒါတည်းမကအစိုးရရဲ့ပညာရေးကဏ္ဍရေရှည်ရင်းနှီးမြှုပ်နှံမှုတွေရဲ့စီးပွားရေးကဏ္ဍနလန်ထဖို့အတွက်စွမ်းရည်မူဝါဒအသစ်တွေကိုလည်းထည့်သွင်းခဲ့ပါတယ်။ American ပြည်ထောင်စုမှာမူဝါဒအသစ်တစ်ခုကိုထည့်သွင်းမှုလွယ်ကူပေမဲ့အဲ့ဒီမူဝါဒကိုလက်တွေ့အကောင့်ထဲပေါ်ဖို့တော့အင်မတန်ခက်ခဲပါတယ်။အိုဘားမားရဲ့မူဝါဒတွေကိုအကောင့်ထဲပေါ်ရေးမှာကြုံတွေ့ရတဲ့ပထမဆုံးအတားအဆီးကတော့ Republican Party ပါပဲ။ Party ဆွဲကြီးမားမှုဟာ
မရိကန်ရဲ့အုပ်ချုပ်ရေးရန်ရမှာအချိန်အတော်ကြာကြာဖြစ်ပွားနေခဲ့တဲ့ပြဿနာတစ်ခုပါ။ဩဘာမားဟာသမ္မတရုံးခန်းထဲကိုစတင်ဝင်ရောက်ချိန်ကစပြီးပါတီစွဲကြီးမားမှုတွေကိုဖယ်ရှားနိုင်မှုအမြဲလိုလိုကြိုးစားခဲ့ပါတယ်။ဒါပေမဲ့လွတ်တော်မှာအမြင့်တွင်နေပြီဖြစ်တဲ့ဒီပြဿနာကိုလွယ်လွယ်နဲ့ဖြေရှင်းလို့မရနိုင်ကြောင်းတဖြည်းဖြည်းနဲ့နားလည်လာခဲ့ပါတယ်။ဩဘာမားကငွေကြေးနဲ့စီးပွားရေးပြဿနာတွေကိုဖြေရှင်းမှုပြောတိုင်းမှာ Republican Party ဝင်တွေကဘာတုံ့ပြန်မှုမှမလုပ်ကြဘဲ Democratic Party ဝင်တွေကိုနိုင်ငံရေးအရာတိုက်ခိုက်ဖို့ကိုပဲအာရုံစိုက်ကြပါတယ်။ Obama ကအစိုးရရဲ့ပုံရိပ်မကြဆင်းအောင်အဖတ်ဆဲပြီးမလူလားအပ်တဲ့နောက်ဆက်တွဲပြဿနာတွေမဖြစ်အောင်ကြိုးစားနေချိန်မှာ Republican တွေကတော့လက်ရှိအစိုးရရဲ့လှုံ့ဆော်ချက်တွေကိုပြည်သူတွေမကြေနပ်ကြကြောင်းစဉ်ဆက်မပြတ်ထုတ်ဖော်ပြောဆိုခဲ့ကြပါတယ်။ပါတီတစ်ခုကြာကပူပေါင်းဆောင်ရွက်မှုဆိုတာလဲလုံးဝမရှိပါဘူး။ပြန်လဲဒူတောင်ရေးအုပ်တွေကိုလွှတ်တော်မှာထည့်သွင်းချိန်မှာလဲ Republican တွေဘက်ကတယောက်မှထောက်ခံမဲ့မပေးကြပါဘူး။ဒါပေမဲ့နောက်ဆုံးမှာတော့ Democratic တွေဟာကျင်းမြောင်းတဲ့ရလဒ်နဲ့အတူပြန်လဲဒူတောင်ရေးအုပ်တွေကိုအတည်ပြုနိုင်ခဲ့ကြပါတယ်။ပြန်လဲဒူတောင်ရေးအစီအစဉ်တွေကိုအတည်ပြုနိုင်ခဲ့ပေမဲ့လည်းပြဿနာတွေကမပြီးဆုံးသေးပါဘူး။ Obama တို့အစိုးရအဖွဲ့ကရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေရဲ့အချက်အချာတခုဖြစ်တဲ့ Wall Street ကိုကယ်တင်မှုအတွက်ထောက်ပံ့ကြေးတွေအများကြီးပေးခဲ့ကြပါတယ်။ဒါပေမဲ့ဩစတြေးလျကအလုတ်အမှုဆောင်တွေဟာဒီပတ်စံတွေကိုပြည်သူတွေအတွက်အလုတ်ကအခွင့်အလမ်းတွေပေါ်ဆောင်တဲ့နေရာမှာမတုံးကြပဲသူတို့ရဲ့အမျက်ငွေအဖြစ်နဲ့အိတ်ထဲထည့်လိုက်ကြတာကြောင့်ဩဘာမားဟာအကြီးကျယ်ဒေါသထွက်ခဲ့ရပါသေးတယ်။ကံကောင်းထောက်မှစွာပဲတိုင်းပြည်ရဲ့စီးပွားရေးအခြေအနေကတဖြည်းဖြည်းနံလန်ထူလာခဲ့ပြီးအမေရိကန်ပြည်ထောင်စုဟာကမ္ဘာပေါ်မှာစီးပွားပြက်ကက်ကနေအမြန်ဆုံးနံလန်ထူနိုင်ခဲ့တဲ့နိုင်ငံတစ်နိုင်ငံဖြစ်လာခဲ့ပါတယ်။ဩဘာမားရဲ့အဖွဲ့ဟာသူရဲ့စီးပွားရေးကယ်ဆယ်မှုနည်းဗျူဟာတွေကိုလည်းတခြားနိုင်ငံတွေကိုမျှဝေပေးခဲ့ကြပါသေးတယ်။ Obama အနေနဲ့နောက်ထပ်ဖြစ်ရှိရမယ့်ပြဿနာတစ်ခုကတော့ရှေးကဏ္ဍဖြစ်ပါတယ်။ American ဟာဒီမိုကရေစီနဲ့လူအခွင့်အရေးတို့ကိုဒီဇိုင်းမမတ်အားပေးထောက်ခံပြီးတပ်ဦးစံပိုင်နဲ့အာဏာရှင်စနစ်တို့ကိုစန့်ကျင်ခဲ့တဲ့နိုင်ငံတစ်ခုဖြစ်ပါတယ်။ဒါပေမဲ့လည်း American ရဲ့ရည်တည်ချက်တွေကိုကန့်လန့်တိုက်မှုတွေနဲ့ကန့်ကွက်မှုတွေကလည်းအများအန်းရှိနေပါတယ်။အထူးသဖြင့်တော့ Islam နိုင်ငံတွေကဘာသာရေးအစွဲကြီးတဲ့ပုံကူလေးပေါ့ဒါကြောင့်လဲအမေရိကန်ပြည်ထောင်စုဟာမကြာခဏဆိုသလိုအကြမ်းဖက်သမားတွေရဲ့တိုက်ခိုက်မှုကိုခံခဲ့ရတာဖြစ်ပါတယ်စက်တင်ဘာလ17ရက်နေ့က 9/11 တိုက်ခိုက်မှုအပြီးမှာအမေရိကန်ပြည်သူတွေဟာအကြမ်းဖက်သမားတွေနဲ့ပတ်သက်ပြီးဆက်ဆက်တိမကန်ဖြစ်သွားခဲ့ကြပါတယ်စစ်ဘက်ဆိုင်ရာအကြီးအကဲအများစုဟာလဲအာဖဂန်နစ္စတန်ကတာလီဘန်တွေကိုချေမှုန်းရေးအတွက်စစ်တီတွေပို့ဆောင်ဖို့ဆန္ဒပြင်းပြနေကြပါတယ်ဒါပေမဲ့အိုဘားမားကတော့ဒီဖြစ်ရပ်နဲ့ပတ်သက်ပြီးပြည်သူတွေကိုအနုအညတောင်းပန်စကားပြောကြခဲ့ပါတယ်။အကြမ်းဖက်သမားတွေကိုတုတ်တင်ရှင်းလင်းဖို့အရေးကြီးတယ်ဆိုတာမှန်ပေမဲ့ကုစစ်သားတွေရဲ့အသက်ကိုကာကွယ်ပေးဖို့လည်းအရေးကြီးတယ်လို့အိုဘားမားကယုံကြည်ထားတာပါ။ဒီယုံကြည်ချက်ဟာအိုဘားမားရဲ့မျက်မြင်ကိုတွေ့အတွေ့အကြုံတွေကနေအမြင့်တွေ့လာခဲ့တယ်လို့လည်းပြောနိုင်ပါတယ်။အိုဘားမားဟာစစ်စည်းရုံတွေကိုမကြာမကြာတွားရောက်ပြီးဒဏ်ရာရနေတဲ့စစ်သည်တွေကိုတွားရောက်ကြည့်ရှုအားပေးခဲ့ပူပါတယ်။ဒီစစ်သည်တွေဟာအလုသမားလူရန်စားကနေပေါက်ဖွားလာကြသူတွေဖြစ်ပါတယ်။သူတို့ဟာနိုင်ငံအတွက်သူတို့ရဲ့ဘဝကိုပေးဆက်ဖို့အမြင့်အသင့်ရှိနေကြသူတွေဖြစ်ပြီးတခြားသူတွေရဲ့စာနာနားလည်မှုကိုလည်းမမျှော်လင့်ကြပါဘူး။ဒီစစ်သည်တွေရဲ့မိသားစုဝင်တွေကြားခဲ့ရတဲ့မျက်ရည်တွေကိုအိုဘားမားအနေနဲ့ဘယ်တော့မှမေ့ပျောက်လို့မရနိုင်ပါဘူး။တခါတုန်းကစစ်သည်တယောက်ရဲ့ဖခင်ကသူ့သားဟာအသက်20နှစ်ပြည့်မွေးနေ့မှာပဲခနာကိုအောက်ပိုင်းတည်သွားခဲ့ရပြီလို့ဝမ်းနဲ့ကြေကွဲစွာနဲ့ပြောခဲ့တယ်လို့ကလေးငယ်လေးကိုရင်ဝင်ပိုက်ထားတဲ့ဇနီးဖြစ်သူကလည်းခင်မုန်းတယ်ရဲ့အခြေအနေကိုကြည့်ရင်မိသားစုရဲ့မရေရာတော့တဲ့အနာဂတ်အတွက်စိုးရိမ်ကြောက်ကြနေတာကိုတွေ့ကြုံခဲ့မှုပါတယ်။ဝမ်းနဲ့ကြေကွဲစရာကောင်းတဲ့အတွေ့အကြုံတွေကြောင့်စစ်ပွဲဆိုတာကိုမဖြစ်မနေနောက်ဆုံးအခြေအနေမှသာဆင်နွှဲမယ်လို့အိုဘားမားဆုံးဖြတ်ခဲ့ပါတယ်။ကမ္ဘာပေါ်ကပြဿနာတိုင်းကိုအမြဲတမ်းငြိမ်းချမ်းတဲ့နည်းနဲ့ဖြေရှင်းလို့မရနိုင်ဘူးဆိုတာကလည်းအမှန်တရားတစ်ခုပါပဲ။ဒီကမ္ဘာလုံးငြိမ်းချမ်းမှုနဲ့ဒီမိုကရေစီထွန်းကားဖို့အတွက်ကမ္ဘာရဲ့ဝင်နေ Global Police တယောက်လို့တာဝန်ယူထားရတဲ့အမေရိကန်လိုနိုင်ငံမျိုးအတွက်တော့ရှောင်လဲလို့မရတဲ့စီးရေလှုပ်ရှားမှုတွေဆိုတာမလွဲမသွေရှိနေမှာပါပဲ။ဥပမာအားဖြင့် Afghanistan ကတာလီဘန်တွေကိုနှိမ်နှင်းခဲ့ရတာအကြမ်းဖက်ကောင်းဆောင် Osama Bin Laden ကိုတုတ်တင်ရှင်းလင်းခဲ့ရတာအဆရှိတဲ့လှုပ်ရှားမှုမျိုးတွေပေါ့။ဒါပေမဲ့ Obama ဟာတခြားပါတီတွေရဲ့ PR တွေကိုကြံ့ကြံ့ခံပြီးထိခိုက်ပျက်စီးမှုအ ਨੇ ဆုံးဖြစ်မဲ့နိလန်းတွေကိုအမြဲတမ်းလိုလိုရွေးချယ်နိုင်ခဲ့ပါတယ်။ဒါကြောင့်လဲသူဟာကမ္ဘာငြိမ်းချမ်းရေးလိုပဲစုကိုထိုက်ထိုက်တန်တန်ရရှိခဲ့တာဖြစ်ပါတယ်။ဩဘားမားဟာမဲဆွယ်စည်းရုံးရင်းလှုပ်ရှားမှုတွေကသူကတိပေးခဲ့တဲ့
ကျမ်းမာရေးကိစ္စကိုလည်းဘယ်တော့မှမိမထားခဲ့ပါဘူး။ तू ဟာထောက်ခံသူအရေးအတွက်ရောကြမှာကိုတည်တည်ကြီးနဲ့ ACE လို့ခေါ်တဲ့ကျမ်းမာရေးစောင့်ရှောက်မှုအုပ်ဝေးတစ်ခုကိုအတည်ပြုနိုင်အောင်ကြိုးစားခဲ့ပါတယ်။တကယ်တော့အမေရိကရဲ့ကျမ်းမာရေးအာမခံစနစ်ကိုပြည်သူလူထုကစိတ်ပြတ်နေကြတာတော်တော်ကြားပါပြီ။အမေရိကန်နိုင်ငံသား43သန်းလောက်ဟာကျမ်းမာရေးအာမခံမရှိကြသလိုကျမ်းမာရေးအာမခံအတွက်ပေးသွင်းရမယ့်ငွေကြေးကလည်းဆင်းဆက်မပြတ်မြင့်တက်လာနေပါတယ်။သမ္မတဘီလ်ကလင်တန်လက်ထက်ကလေးကအမေရိကန်ပြည်ထောင်စုရဲ့ကျန်းမာရေးကဏ္ဍကိုပြုပြင်ပြောင်းလဲဖို့ကြိုးစားခဲ့ပေမဲ့အောင်မြင်မှုမရခဲ့ပါဘူး။ဘာကြောင့်လဲဆိုတော့လူများစုဟာကိုယ့်မိသားစုထဲမှာကျန်းမာရေးမကောင်းတဲ့သူမရှိသေးတဲ့၍ကျန်းမာရေးကဏ္ဍရဲ့လိုအပ်ချက်ကိုသတိမပြုမိကြလိုပါပဲ။ကျန်းမာရေးစောင့်ရှောက်မှုအတွက်တိုင်းပြည်ဗန္ဓကိုတုံးဆွဲလိုက်ခြင်းဟာမလို့အပ်ဘဲအပိုကုန်ခြင်းသာဖြစ်တယ်လို့လူအများစုကမှတ်ယူထားကြတာကြောင့်အစိုးရရဲ့ကျန်းမာရေးမူဝါဒတွေဟာထောက်ခံမှုမရရှိခဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်ကျန်းမာရေးကဏ္ဍကိုအသွင်ပြောင်းလဲရေးဟာအခက်အခဲမျိုးစုံကိုရင်ဆိုင်ရမှာဖြစ်ပြီးနိုင်ငံရေးအရလည်းအန္တရာယ်များတဲ့အလုပ်တစ်ခုဖြစ်နေပါတယ်။ဥပမာရဲ့အဖွဲ့ဝင်တွေဟာလည်းဒီကိစ္စကိုသတိထားပြီးကင်ထွယ်ဖို့သူ့ကိုသတိပေးကြပါတယ်။ဒါပေမဲ့ဥပမာအတွက်တော့ကျန်းမာရေးကဏ္ဍကိုပြုပြင်ပြောင်းလဲခြင်းဟာသူ့ရဲ့နိုင်ငံရေးအာဏာရရှိမှုနဲ့ဘာမှမသက်ဆိုင်တဲ့ကိစ္စတစ်ခုသာဖြစ်ပါတယ်။ဒီကိစ္စကိုမလုပ်ဘူးဆိုရင်နိုင်ငံရေးအထောက်ခံသူအရေးအတွက်ကိုထိန်းထားနိုင်မှာဖြစ်ပေမဲ့တန်းပေါင်းများစွာသောပြည်သူတွေကိုကူညီနိုင်မဲ့အခွင့်အရေးကိုလည်းလက်လွတ်ဆုံးရှုံးခံရမှာဖြစ်ပါတယ်။ဒါကြောင့်လည်းအိုဘမားဟာအတိုက်ခံတွေကိုဂရုမစိုက်ပဲ ACA အုပ်တွေကိုအသက်သွင်းဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့အိုဘမားရဲ့ဥပဒေဟာပြည်သူတွေရဲ့ကျန်းမာရေးအာမခံလွတ်လပ်စွာရွေးချယ်ခွင့်ကိုပိတ်ပင်ရရောက်တယ်ဆိုပြီး Republican Party ဝင်နေတာမကတခြားပါတီတွေကပါကန့်ကွက်ခဲ့ကြတာကိုတွေ့ရပါတယ်။အမေရိကန်တွေဟာသူတို့အကျိုးရှိမဲ့ကျန်းမာရေးအာမခံကိုဆွတ်လွတ်ပြီးလွတ်လပ်မှု freedom ကိုအသေးအတန်ကာကွယ်ကြတဲ့သူတွေပါပဲ။ဥပမာလိုအဖွဲ့ဟာလွတ်တော်ထဲမှာဒီဥပဒေကိုထောက်ခံပေးမဲ့သူတွေကိုစူးစမ်းပန်းစားရှာဖွေခဲ့ကြပြီးအနာဂတ်ရဲ့လွတ်တော်အမတ်လောင်းတွေကိုပါလိုက်လံစည်းရုံးခဲ့ကြရပါတယ်။ဥပမာကတော့ဘယ်အလုပ်ကိုမဆိုရုံရုံကြည်ကြည်ဇွဲရှိရှိနဲ့အကောင်းဆုံးလုပ်မယ်။ဒါပေမဲ့ကြံတဲ့ကိစ္စကိုတော့ဖျားသခင်ပဲဆုံးဖြတ်လိုက်မယ်လို့ခံယူထားသူဖြစ်ပါတယ်။ကံကြမ္မာဆိုတာကိုမယုံပေမဲ့ဖျားသခင်ဟာအလုတ်စူးစားသူတွေကိုစူးချတတ်တယ်ဆိုတာကိုတော့သူသိနေပါတယ်။နောက်ဆုံးမဲပေးကြတဲ့အချိန်မှာတော့ဥပမာရိုဘတ်က9မဲအတာနဲ့ကျမ်းမာရေးအုပ်တွေကိုအတည်ပြုနိုင်ခဲ့ပါလို့လေ။ဥပမာဟာအောင်မင်းနဲ့တမရတယောက်ဟုတ်တယ်မဟုတ်ဘူးဆိုတာကိုတော့တမိုင်းရပဲအဆုံးဖြတ်ပေးတော့ပါလိမ့်မယ်။ဘလို့ပဲဖြစ်ဖြစ်သူ့ရဲ့ရဲစွမ်းတတ်တည်ရှိမှုဇွဲလုံလရှိမှုနဲ့အမျော်မြင်ရှိမှုတွေကတော့စာဖတ်သူတွေကိုစိတ်တက်ခွန်အားပေးစွမ်းနိုင်မဲ့အတူယူပွဲဟာအချက်တွေပဲဖြစ်ပါတယ်။ညီကုန်းကျုံအနေနဲ့ပြောရမယ်ဆိုရင်တော့ A Promised Land စာအုပ်ရဲ့အနေချုပ်မှတ်စုကိုတော့ဖတ်ရှုလေ့လာခဲ့ကြပြီးပါပြီ။ဒီစာအုပ်ရဲ့ပထမခန်းမှာတာမန်အရသားတယောက်ဘဝကနေနိုင်ငံလောကတွေကိုရောက်လာခဲ့တဲ့ဥပမာရဲ့ဘဝဇာတ်ကြောင်းကိုလေ့လာခဲ့ရမှာဖြစ်ပါတယ်။ဒုတိယခန်းမှာတော့ဥပမာရဲ့ American သမ္မတယာရုအတွက်မဲဆွယ်စီယုံရင်လှုပ်ရှားမှုအတွေ့အကြုံတွေကိုဖော်ပြခဲ့ပါတယ်။တတိယခန်းမှာတော့အိုဘားမားရဲ့တမရတက်တန်းတစ်လျှောက်မှာစီးပွားရေးပြဿနာ၊စီးရေးပြဿနာနဲ့ကျန်းမာရေးပြဿနာတို့ကိုကင်တွယ်ဆောင်ရွက်ခဲ့ပုံတွေကိုဖတ်ရှုလေ့လာခဲ့ကြရမှာဖြစ်ပါတယ်။ဘာရက်အိုဘားမားရေးသားထားတဲ့ A Promised Land ဆိုတဲ့စာအုပ်လေးအနှစ်ချုပ်မှတ်စုကိုတော့ဒီမှာပဲရန်နာခွင့်ပြုပါအောင်ခင်ဗျာ။ရှင်တို့ကိုအားပေးကြတဲ့ပရိသတ်များအားလုံးလည်းကျန်းမာရွှင်လန်းကြပါစေ။အဲ့တော့ဒီ summary line လေးကကိုယ့်အတွက်အကျိုးကျေးဇူးရှိစေတယ်ဆိုရင်ရွှေနှုတ် application ကို download ချပြီးတော့မှတစ်နှစ် $6 subscription လောက်ပါတစ်နှစ်ကတော့အားလုံးအတွက်တန်ဖိုးရှိဆုံး subscription package လေးဖြစ်ပါတယ်တစ်နှစ် $6 subscription လောက်ပြီးတော့မှစာအုပ်ပေါင်းများစွာကိုကိုယ့်ရဲ့ဖုန်းထဲမှာထည့်ထားပါအရင်တော့နိုင်ငံတကာစာအုပ်တွေကိုဖတ်လို့မရလို့เนาะစိတ်ညစ်နေတာလုံးဝမရှိတော့ဘဲနဲ့နိုင်ငံတကာစာအုပ်ပေါင်းရာချိုကိုကိုယ့်ရဲ့ဖုန်းထဲမှာကိုပိုင်း digital စာကြည့်တိုက်တိစောက်တဲ့အနေနဲ့အမြဲတမ်းပဲစာတွေဖတ်ဖို့ရှင်တို့ application ကို download ချပြီးတော့မှချက်ချင်းပဲ subscription ဝယ်ယူလို့ရပါတယ်လို့ပြောရင်းထဲမှာနောက်ပတ်တွေမှာလည်းရှင်တို့ရဲ့ page မှာအမြဲတမ်းပဲအသိပညာဗုဒ္ဓတာတွေမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့တခြားလေး subscribe လုပ်ထားပါဒီ video လေးကိုလည်းကိုယ့်ရဲ့အသိမိတ်ဆွေတွေနဲ့ share လုပ်ပြီးတော့မှရှင်တို့ team ကိုကူညီပေးပါလို့ပြောရင်းထဲမှာနောက်တစ်ပတ် ရှင်တို့ရဲ့30မိနစ်တက္ကသိုလ် live မှာပြန်ဆုံပါမယ်ရှင်